အခုကျွန်တော်ပြောမဲ့အကြောင်းအရာလေးကတော့ဒါ Powerdirector နော် Powerdirector version 16အဲ့တော့ version 16ဟာသူကဟိုဆက်အမြင့်ကြီးလဲမဟုတ်အနေနဲ့လည်းမဟုတ်ပါเนาะဂျာအလေလက်လောက်ရှိတဲ့ဆက်တွေအတွက်ဆင်ပြေပါတယ်အခုခေတ်မှာကျွန်တော် Windows 7အထက် Windows 10လို့ပါဦးနဲ့သုံးစွဲရတဲ့ဆက်တွေလည်းရှိတယ်လို့ software တွေလည်းရှိတယ်လို့နောက် Windows 7နဲ့တခြားအကြောင်းအရာတွေကြောင့်ကျွန်တော်တို့ဆက်လက်ပြီးတော့သုံးစွဲနေရတဲ့အနေအထားတစ်ခုပါသူဆက်လဲကိုယ်တွေ့တတ်တာ version လဲသုံးရတာအဆင်ပြေအောင်လို့ဒီ Powerdirector 16ကိုသုံးစွဲနေကြပါသေးတယ်ဟုတ်ပြီအဲ့အရင်ဆုံးကျွန်တော်ကအခုဒီဗီဒီယိုထဲမှာတော့ဘယ်အကြောင်းအရာကိုကျွန်တော်ပြောချင်လဲဆိုတော့ပထမအဦးဆုံး editing လုပ်ခြင်းရဲ့ Powerdirector ထဲမှာဒါသဘောတရားခြေခံဖြစ်ဦးရသဘောတရားကိုလမ်းကြောင်းကို guideline ကိုကျွန်တော်ပြောပြပါမယ်ကျွန်တော် editing လုပ်တယ်ဆိုတော့အရင်ဆုံးကျွန်တော်ဒီ Powerdirector ထဲမှာဘာတွေရှိမလဲ capture ရဲ့ edit ရဲ့ produce ရဲ့ create ဆိုတာရှိမယ်အဲ့တော့ကျွန်တော်တို့ဒီvideo file တွေကိုဒါ capture လို့ခေါ်တဲ့ကိုကဖမ်းယူနော်ကင်မရာတွေကနေဖမ်းယူ capture ဖမ်းယူပြီးတော့ထည့်သွင်းပါလားဗီဒီယိုကင်မရာကနေထည့်သွင်းပါလားစသဖြင့်ဗီဒီယိုဖိုင်ဖန်တီးထည့်သွင်းခြင်းကို capture လုပ်တယ်လို့ခေါ်တာပေါ့ဟုတ်ပြီအဲ့တော့ဗီဒီယိုဖိုင်တစ်ခုဖန်တီးပြီးတဲ့အခါမှာအပြင်ဘက်မှာဖန်တီးပြီးတော့ဆက်ထဲကိုကျွန်တော်ဖုန်းနေနဲ့ရိုက် copy ကူးထည့်ရင် copy ကူးထည့်တဲ့အကြောင်းအရာတွေလည်းရှိတယ်ဆက်နဲ့ direct join ပြီးတော့ကျွန်တော် capture ဖမ်းယူရတဲ့တစ်ခေတ်တစ်ချိန်ကတိတ်ခွေရနေပြီးတော့တိတ်အသေးလေးကနေတုံးယူတာတွေစသဖြင့်မျိုးစုံဒီတိုင်းမျိုးစုံရှိသေးတာပေါ့ဒီဘက်ခေတ်မှာတော့ဒီကျွန်တော်ဒါ memory card နဲ့ကွန်ပျူတာစက်ထဲကိုကွန်ပျူတာရဲ့ PC ထဲကိုထည့်ယူပြီးတော့ကျွန်တော်တို့ဒီဘာလုပ်လဲဆိုတော့ edit ဆိုတဲ့အခန်းကဏ္ဍထဲမှာ editing လုပ်ဖို့အတွက်ပြင်ဆင်ရတယ် editing လုပ်ဖို့အတွက်ပြင်ဆင်တဲ့အခါမှာစောစော file တွေကိုကိုကင်မရာနဲ့ဥပမာပြောရရင်ဖုန်းနဲ့ရိုက်လာတဲ့ဗီဒီယိုကင်မရာတွေကိုဗီဒီယို file တွေကိုကျွန်တော်ဘယ်ကနေယူမှာလဲဘယ်ကနေဗီဒီယို file တွေကိုကျွန်တော်ယူမလဲယူလာတဲ့ဗီဒီယို file တွေကိုကျွန်တော်တို့ကအသုံးပြုဖို့အတွက် media run ဆိုတာပေးထားမယ်media run ဆိုတာကကိုသုံးစွဲမဲ့ပစ္စည်းစာပလာတွေကိုစူးစီးထည့်ထားတဲ့နေရာတစ်ခုပါmedia run ထဲမှာကိုသုံးစွဲပြီးတော့ edit လုပ်မဲ့ file မူရင်းတွေကိုဒီထဲကိုထည့်သွင်းမယ်ဒီထဲကိုထည့်သွင်းရင်ကျွန်တော် file တွေဟာ video file တွေလည်းဖြစ်နိုင်တယ်ဓာတ်ပုံတွေလည်းဖြစ်နိုင်တယ်နောက်တစ်ခါကျွန်တော်ဒီdesign လုပ်ထားတဲ့ file မျိုးတွေလည်းဖြစ်နိုင်တယ်အဲ့တော့ဒီထဲမှာ media run ဆိုတာကကိုသုံးစွဲမဲ့စာပလာတွေကိုထည့်သွင်းဖို့နောက်တစ်ခုက effect run ဆိုတာရှိမယ်effect run ထဲမှာကျတော့ဘာတွေထည့်ပေးထားမလဲဆိုတော့ဒီဗီဒီယိုတွေကိုလှပအောင်ဖန်တီးတာတွေပြန်လည်ပြီးတော့เนาะချိန်ကြည့်တာတွေအလင်းမောင်ချိန်ကြည့်တာစသဖြင့်မျိုးစုံ effect တွေကိုဒီမှာထည့်သွင်းဖို့ effect run ဆိုတာတည်ရှိမယ်နောက် PIB object run ဆိုတာကတခြား design file တွေထည့်သွင်းပြီးတော့ဒါအသုံးချမယ်ပေါ့နော်ဥပမာဒီလို animation file လေးတွေပေါ့တရင်ကြီးညာတဲ့ခါအားညာတာရကရှေ့မှာစာတိုင်းထိုးကျင်တာ animation နောက်ခံလေးတွေစသဖြင့်အပေါ်ပုံရိပ်လေးတွေကိုကျွန်တော်ထည့်သွင်းဖို့အတွက်အသုံးပြုမယ်နောက် particle run ဆိုတာလည်းပေးထားတယ်ဒါဒီလည်းသူက Powerdirector ထဲမှာဒါဒီလို video file လေးတွေပေါ့နော်ဒါထည့်သွင်းသုံးချဖို့ပေးထားတယ်လိုအပ်တယ်လို့လည်းသူတို့ကိုပြန်ညှိလို့ရတယ်ဒါကိုလုတ်တိုင်လုတ်တတ်တယ်လို့ဆက်ပြီးတော့ကျွန်တော်ဇာလန်းရှည်လို့ရတယ်ဟုတ်ပြီနောက်ဆက်သွားမယ် title run ဆိုတဲ့နေရာမှာကြတော့ကျွန်တော်စာတန်းတွေထိုးဖို့
နောက် transition run transition ဆိုတာဘာလဲဗီဒီယိုတစ်ခုနဲ့တစ်ခုအကူအပြောင်းမှာအခန်းအကူအပြောင်းမှာဂျာကာလာမှာလှပအောင်ဖြတ်ဆက်ပေးတဲ့ effect တွေပေါ့ဒါဒီ transition နောက် audio message run အတန်နဲ့ပတ်သက်တဲ့အပိုင်းတွေညီနိုင်ဖို့ပါဝင်မယ် voice over run ဒါကိုကဟိုဒီဗီဒီယိုဖိုင်လုပ်တဲ့ဆိုတဲ့နေရာမှာကိုယ့်ဘာသာကိုအတန်ဖမ်းပြီးတော့မိုက်နဲ့အတန်ဖမ်းထည့်ရတဲ့ခါမျိုးတွေလည်းကျွန်တော်တို့မှာရှိနိုင်တယ်အဲ့ဒီခါကျရင်သူကညှိနှိုင်းလို့ရအောင်ဒီမှာပေးထားတယ်နောက် chapter run နောက်ကျွန်တော်အခန်းတွေ DVD ဟိုပေါ့နော် chapter တွေကျွန်တော်ခွဲပြီးတော့လဲကြော်လို့ရအောင်ပြန်ဆုပ်လို့ရအောင်စသဖြင့်အခန်းငယ်တွေခွဲဖို့အတွက်လဲ chapter run ဆိုတာဒါသူရဲ့ setting ပေးထားတာရှိမယ်ဆက်ပြီးတော့ကျွန်တော်သွားမယ် subtitle run ဆိုတဲ့ဟာမှာကျတော့ကျွန်တော်ဘာတွေလုပ်ဖို့ပေးမလဲဒါကတော့ကျွန်တော်ဒီစာတန်းထိုးပေါ့နော်ဘာသာပြန်လုပ်တဲ့ကိစ္စတွေတို့ဘာတို့တွေပါဟိုဆောင်ရွက်ဖို့ပေးထားတဲ့နေရာလေးပေါ့ကဲဟုတ်ပြီဒီရဲ့လက်နက်တွေဒါ edit ဆိုတဲ့ခန်းကဏ္ဍမှာဒီကွက်ထဲမှာပါဝင်မဲ့အကြောင်းအရာကိုကျွန်တော်ရှင်းပြခြင်းဖြစ်တယ်ဆက်လက်ပြီးတော့ကျွန်တော်ဒီမှာဒီဘက်မှာဘာလဲဆိုတော့ကျွန်တော်နမူနာပြတယ်ကျွန်တော် preview ပေါ့ preview ကျွန်တော် editing လုပ်တဲ့အခါမှာ preview ကြည့်ဖို့ဒီမှာပြတယ်နောက်ဒီမှာ server တွေထည့်သွင်းပြီးရင်ဟောဒီကောင်ကြီးကိုကျွန်တော်ကဘာလို့ခေါ်လဲဆိုတော့ timeline လို့ခေါ်တယ် timeline မှာဒါအချိန်မြင်ပြစရာဒီပါမယ်ပေတံလေးပါမယ်ဒါအချိန်ကာလကိုသတ်မှတ်တယ်အဲ့တော့ timeline ထဲမှာဒီဘက်မှာ1 2ဆိုပြီးတော့ဒါ video line တွေနော်ဟိုကျွန်တော် Photoshop လို့ပြောရင်တော့ layer တွေပေါ့အဲ့တော့ video line တွေဒီမှာပါမယ် video line တစ်ခုစီမှာဒီသင်္ကေတလေးက video အတန်နောက်ဒီသင်္ကေတလေးက effect နော်ဒီကသုံးဆွဲတဲ့ effect တွေကိုတီးတန့်တစ် line ထည့်လို့ရအဲ့တော့ဒီမှာကျွန်တော်ယူလာတဲ့ file တွေကိုဒီထဲကိုကျွန်တော်တို့ဆွဲထည့်ပြီးတော့နော်ဆွဲထည့်ပြီးတော့ကိုလို့ချင်ရတွေ edit စီမံပြီးဒီမှာကျွန်တော်ပြသပြီးတော့ဆောင်ရွက်ပါမယ်ဘောတရားနော်အဲ့တော့ကိုလို့ချင်တဲ့ဟာတွေဒီမှာတောက်လျှောက်ကျွန်တော်ဒီထဲထည့်သွင်းမယ်ဒီထဲမှာ edit လုပ်ကြမှာအဲ့လိုဒီထဲမှာ edit လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ကို produce ထုတ်တယ် produce ဆိုတာနောက်ဆုံးပိတ် file နဲ့အချောထုတ်တာ file နဲ့အချောထုတ်ဖို့အတွက်ကျွန်တော်ဒီမှာဟို format တွေပေးထားတယ် produce format တွေပေးထားတယ်ဒီမှာပြီးသွားတဲ့နောက်မှာဘယ်မှာကျွန်တော် export စေထားမလဲဒါလေးတွေပေါ့เนาะဒါနောက်ဆုံးပိတ် file နဲ့ထုတ်ဖို့အတွက်အကယ်၍ကိုကအခွေတဲ့ထည့်ပြီးတော့တစ်ခါလေးပန်းမယ်ဆိုရင်တော့ create this အဲ့တော့ create this ဆိုတာကိုက DVD ခွေတွေပါတွေလုပ်တယ်ဆိုလို့ရှိရင်ဒီလို title လေးတွေเนาะနောက်ဒီမှာ chapter ခလုတ်ကလေးတွေစသဖြင့်ဆက်လက်ပြီးတော့ကျွန်တော်လှဆင်လို့ရအောင်ဒီမှာ create this ဆိုတာပါတာပေါ့ဒီဘက်က produce ဆိုတာတော့လုံးဝ video file ကို edit လုပ်ထားတဲ့ video file ကိုအချောတစ် file ထွက်လိုက်တာပဲရှိမှာဖြစ်ပါတယ်အဲ့တော့ဒါက Powerdirector နဲ့ပတ်သက်ပြီးတော့ဟိုသုံးသပ်မှုเนาะပထမဆုံးစတင်မဲ့သူတွေအတွက် guideline သဘောတရားဖြစ်ပါတယ်